ရခိုင်ပြည်နယ်စစ်တွေမြို့ပြည်သူစေယုံကြီးမှာဆိုရင်တော့ကိုဗစ်-19ရောဂါပိုးတွေ့ရှိလို့စစ်ကူတမှုခံယူနေသူကတော့200ခုနှစ်ဆယ့်ငါးဦးတည်းကပျောက်ကင်းသွားတဲ့လူနာဆယ်ဦးကိုမနေ့ကညနေ၄နာရီကစေယုံကနေပြီးတော့ဆင်ခွင့်ပြုလိုက်ပါတယ်။အမျိုးသမီးခုနှစ်ဦးနဲ့အမျိုးသား၃ဦးတို့မှာနှစ်ကြိမ်ဆက်တိုက်ရောဂါပိုးမတွေ့ရှိတော့တဲ့အတွက်ကြောင့်စေယုံကနေပြီးတော့ဆင်ခွင့်ပြုလိုက်
င်တိုင်းရင်းစေုံနဲ့တက္ကသိုလ်ဟောင်းနေရာတွေကိုပါကြိုပြီးတော့ပြင်ဆင်ထားပါတယ်ရှင်။